မင်္ဂလာပါခင်ဗျာ Stock Forex Knowledge SFK Channel ကကြိုဆိုပါတယ်ဒီတစ်ပတ်မှာတော့ဘာကြောင့် iPhone 12 အစား Apple ရဲ့ stock share ကိုဝယ်ယူသင့်တယ်လဲဆိုတာကိုကျွန်တော်ဝေမျှပေးမှာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုပြီးဆုံးတဲ့ဒီဆက်ပြီးကြည့်ပေးပါခင်ဗျာဘာကြောင့် iPhone 12 အစား Apple ရဲ့ stock share ကိုဝယ်ယူသင့်တယ်လဲဆိုတော့ကျွန်တော်ထုံးစံတိုင်း Apple ဟာ iPhone အသစ်ကိုစတင်ပြီးတော့ဖြတ်ချီရောင်းချတော့မှာဖြစ်ပါတယ် iPhone 12 ဟာ pre-order ကို16ရက်နေ့အောက်တိုဘာမှာစတင်လက်ခံမှာဖြစ်ပြီးတော့ဈေးနှုန်းကတော့ 6.1 inches တလုံးကိုဒေါ်လာ1299ကျပ်သက်မှာဖြစ်ပါတယ် Apple ရဲ့ထုံးစံအတိုင်းလပတဲ့ design အသစ်လှဆောင်မှုအသစ်တွေနဲ့ customer တွေကိုဆွဲဆောင်တော့မှာဖြစ်ပါတယ်ကျွန်တော်တို့ Apple ရဲ့သမိုင်းကြောင်းကိုပြန်ကြည့်မယ်ဆိုရင်1986မှာစတင်တည်ထောင်ခဲ့တဲ့1984မှာ Macintosh Personal Computer ကို Steve Jobs ရဲ့ဦးဆောင်မှုနဲ့အတူဈေးကွက်ကိုစတင်မိတ်ဆက်ပြီးတော့ရောင်းချခဲ့ပါတယ်အဲ့နောက် Steve Jobs ဟာသူတည်ထောင်ခဲ့တဲ့ company ကနေပြီးတော့မောင်းထုတ်ခံခဲ့ရပြီးတော့1990 company ကြက်တဲနဲ့ကြုံနေရတဲ့ချိန်ချက်မှာပြန်ရောက်လာခဲ့ပါတယ်အဲ့ဒီနောက်2010မှာ iPod ကိုထုတ်လုပ်ဖြတ်ဖြူးရောင်းချခဲ့ရမှာဈေးကွက်မှာဝဲကွဲအောင်မြင်ခဲ့ပါတယ်2000မှာ iPhone ကိုစတင်ထုတ်လုပ်ရောင်းချခဲ့ချိန်မှာစပြီးတော့ Apple Company ရဲ့အောင်မြင်မှုဟာဘယ်အရာကမှတားဆီးလို့မရတော့တာဒီနေ့ထိပါပဲ2020ဘန်ဒါရေးနှစ်ရဲ့ Q3 မှာ Apple ရဲ့ earning per share EPS share ခုချင်းစီမှာပြန်ရငွေဟာ analyst တွေခန့်မှန်းထားတဲ့ $2.04 ကိုကျော်တက်ပြီးတော့ $2.58 အထိရောက်ရှိခဲ့ပါတယ်လက်ရှိ Apple ရဲ့ price to earning ratio PE ratio ဟာ30မှာရှိနေပြီးတော့ဈေးကွက်ယင်းနီမှတည်ငွေ 1.7 trillion နဲ့ကမ္ဘာပေါ်မှာတန်ဖိုးအရှိဆုံးအများပိုင်း company တစ်ခုဖြစ်ပါတယ်ကိုဗစ်ကပ်ရောဂါကြောင့်ကမ္ဘာလုံးစီးပွားရေးတွေကျနေတဲ့အချိန်မှာတောင် Apple ရဲ့ share price ဟာ2020 September 2 ရက်နေ့မှာ share တစ်ခုရဲ့တန်ဖိုး$138ထိတိုင်အောင်ရောက်ရှိခဲ့ပြီးတော့ Apple ရဲ့သူ company မှာယင်းနှမြုံနှံထားသူတွေကိုအမြတ်ရှာပေးနိုင်ခဲ့ပါတယ်ဆိုတော့ကျွန်တော်တို့ဟာ iPhone တစ်လုံးကိုကျတဲ့$1290ကို iPhone မဝယ်ဘဲနဲ့ Apple ရဲ့ stock share ကိုဝယ်မယ်ဆိုရင်အခုလက်ရှိ share တစ်ခုရဲ့ပေါက်ဈေး$121နဲ့ဆိုလို့ရှိရင်ကျွန်တော်10ရာအရေအတွက်10ခုလောက်ပိုင်ဆိုင်ရမှာပါတကယ်လို့ကျွန်တော်ကလော်ခဲ့တဲ့10နှစ်ကသာ Apple ရဲ့ stock share တစ်ခုရဲ့တန်ဖိုး$8တော့က iPhone တစ်လုံးကျတဲ့ငွေ$900ကို iPhone မဝယ်ဘဲနဲ့ Apple ရဲ့ stock share ကိုသာဝယ်ခဲ့မယ်ဆိုရင်10ရာအရေအတွက်60လောက်ပိုင်ဆိုင်ရမှာပါလော်ခဲ့တဲ့10နှစ်က$900ဖို့ဝယ်ခဲ့တဲ့10ရာအရေအတွက်60ရာအခုချိန်မှာ$9260ဖြစ်နေပါပြီဒီမှာဆိုလို့ရှိရင်ကျွန်တော် Apple ရဲ့လက်ရှိပေါက်ဈေး$131.13 ည Apple ရဲ့ earning per share 2.993 price to earning ratio PE ratio 37.73 debt to equity ratio 1.01 ရှိတာကိုကျွန်တော်တွေ့မြင်နိုင်ပါတယ် Apple ဟာနေ့စဉ်အမြတ်ငွေတွေကိုလည်းခွဲဝေလေးရှိပြီးတော့ဒီမှာဆိုလို့ရှိရင်ကျွန်တော် Apple ရဲ့အမြတ်ငွေပေးခဲ့တဲ့ dividend ကိုလည်းကျွန်တော်တွေ့မြင်နိုင်ပါတယ်Apple ကကျွန်တော်တို့ကိုဗစ်ဖြစ်နေတဲ့ကာလအတွင်း2020တောက်ဆောက်ထိုးတက်သွားတော့ကျွန်တော်တွေ့မြင်နိုင်ပါတယ်။ share တစ်ခုတန်ဖိုး$138ထိရောက်ရှိခဲ့ပါတယ်။ဒီမှာ Apple new iPhone ထွက်မယ်လို့ announce လုပ်တဲ့အချိန်မှာ115ကနေပြီးတော့125ထိထိုးတက်သွားခဲ့ပါတယ်။လောကရဲ့10နှစ်2010ခုနှစ်လောက်ကကျွန်တော် iPhone တစ်လုံးကိုဝယ်ယူမဲ့ငွေကို iPhone မဝယ်ဘဲနဲ့share တစ်ခုရဲ့တန်ဖိုး$8နဲ့iPhone ဝယ်မဲ့အစား$1000ဖို့ Apple ရဲ့ stock share ကိုဝယ်ယူခဲ့မယ်ဆိုရင်
10နှစ်ကြာပြီးနောက်အခု2020မှာကျွန်တော်ရဲ့ထောင်ဖို့ဝယ်ခဲ့တဲ့ share ဟာ1000ဖြစ်နေမှာပါအဲ့ဒါကြောင့်ဘာလုံးမှာလဲ iPhone ဝယ်မှာလား Apple ရဲ့ stock share ကိုဝယ်မှာလားဆိုတာကတော့ကိုယ့်ရဲ့ရွေးချယ်မှုပါပဲကျွန်တော်တို့ရဲ့ဒီ SFK Stock Forex Knowledge Channel မှာပတ်စင်တင်ဆက်ပေးနေသောအသိပညာဘုဒ္ဓရစရာများကိုလေ့လာကြည့်ရှုနိုင်ဖို့ဒီ channel လေးကို subscribe and notification button လေးကိုနှိပ်ထားပေးပါခင်ဗျာကျေးဇူးတင်ပါတယ်